โอเคဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ဒီဘေကျင်းလေးလူညဉ့်ညမ်းတာနဲ့ပတ်သက်တဲ့ဟာပေါ့မနေ့ကလည်းဒါညီမတို့ good morning ညီမအစီအစဉ်မှာတင်ဆက်ပေးခဲ့တယ်ဒါတော့ဒီဘေကျင်းဒီဘေကျင်းမြို့မှာဖြစ်ပွားနေတဲ့မိဂိုးမျိုးမြင့်တက်တာတွေဒါတွေကိုကင်ထွေဖို့အတွက်ကိုဒါဘေကျင်းအာဏာပိုင်တွေကစီမံချက်အမျိုးမျိုးချမှတ်ဆောင်ရနေရဆိုပြီးတော့လဲမနေ့ကဒါလင်းတို့တင်ဆက်ပေးခဲ့တယ်အခုဆိုရင်လဲဒါဘေကျင်းလေတုညဉ့်ညမ်းမှုကြောင့်ပဲစက်ယုံထောင်ကြီးပိတ်ထားရတယ်ဆိုတဲ့အကြောင်းများပါဒါတော့ဘေကျင်းမှာလေတုညဉ့်ညမ်းမှုတွေမြင့်တက်နေတဲ့အတွက်အနီအောင်အဆင့်သတိပေးချက်ဒီထုတ်ပြန်ထားတဲ့အချိန်တစ်ခါတည်းဒီတစ်ပြိုင်နက်ထဲမှာပဲမြို့ရင်းကစက်ယုံပေါင်း2100ကျော်ဒါကိုလည်းအာဏာပိုင်တွေကပိတ်ခိုင်းလိုက်ပြီးဖြစ်ပါတယ်ဘေကျင်းမှာဒါလေတုညဉ့်ညမ်းမှုကအန္တရာယ်မြင့်တက်နေတဲ့အတွက်၄ရက်ကြာဒါအနီအောင်အဆင့်သတိပေးချက်ကိုဒီပြီးခဲ့တဲ့စနေနေ့ကလေးကလည်းထုတ်ပြန်ထားတာဖြစ်တယ်ဒီမှာဆိုရင်ဒါအရေးပေါ်တုံ့ပြန်ရေးအစီအစဉ်အနေနဲ့ကမျိုးတွင်းနဲ့စင်ချေဘုံကစက်ယုံပေါင်းဒီ2100ဒါတွေကိုရက်ခိုင်းဒီရက်တန့်ခိုင်းထားပြီးတော့ရက်တန့်ခိုင်းထားတယ်ပေါ့ဒါပေမဲ့တချို့စက်ယုံတွေကိုတော့ဒါထုတ်လုပ်တာတွေရှော့ခိုင်းထားတယ်ဆိုပြီးတော့ဘေကျင်းစီမင်းတာယာကော်မရှင်ရဲ့ဒီစီးပွားရေးနဲ့သတင်းချက်လက်ဌာနကနေပြီးတော့သတင်းထုတ်ပြန်ထားတာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဘေကျင်းမှာဆိုရင်ဒီလိုမျိုးလေတုညဉ့်ညမ်းမှုဒါနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီကုလမှုဆက်ယုံတွေကိုထောင်ချီပိတ်ထားတဲ့အပြင်ပေါ့နော်ဒီအစိုးရအနေနဲ့လည်းပဲစုံစမ်းစစ်ဆေးတဲ့သူတွေကိုဒီဆက်ယုံတွေကိုနေတိုင်းစစ်ဆေးခိုင်းထားတယ်ဆိုပြီးတော့လည်းပဲခုနကဒီစီးပွားရေးနဲ့သတင်းချက်လက်ဌာနကနေပြီးတော့ပြောဆိုထားပါတယ်ဒီဘေကျင်းကအမေရိကန်တန်ယုံရဲ့ပေါ့နော်လေတုညဉ့်ညမ်းမှုတိုင်းတာဆက်အရာအစုတ်ထဲထိပေါ့နော်ရောက်နိုင်တဲ့လေတုအတွင်းမှာဆိုရင်ဒီ PM2.5 အမှုန်သိပ်သီးစဒါရီယာဆိုရင်ဒီ1ကုဗမီတာမှာဆိုရင်185 microgram အထိရောက်ရှိနေပြီးတော့ဒီပမာဏကကမ္ဘာ့ကျန်းမာရေးအဖွဲ့ပေါ့နော် WHO ကနေပြီးတော့ဒီရှူလို့ရသေးတယ်လို့သတ်မှတ်ထားတဲ့ပမာဏအထက်ကိုပဲဒါ6ဆအထိမြင့်တက်နေရလဲပဲဖြစ်ပါတယ်ဒါတကယ်ကိုပဲများရယ်နော်6ဆအထိတော့မှဆိုတဲ့အခါကျတော့နဲတော့မဟုတ်ဘူးနော်ဟုတ်တယ်ဒါကြောင့်မို့လို့ဘေကျင်းအစိုးရအနေနဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အခုလက်ရှိမှာဆိုရင်ဒါတို့အနေနဲ့တည်တည်ကြာကင်တွယ်ဖြည့်ရှင်းနေရတဲ့ပြဿနာရဲ့တစ်ခုပေါ့နော်ဟုတ်ပါရဲ့နောက်ပြောလဲဒီ PM2.5 သိသိစဒါဆိုလို့ရှိရင်ဒါဒီကနေ့ပေါ့နော်အင်္ဂါနေ့မှာဆိုရင်1ကုဗမီတာကို300 microgram ရောက်နိုင်တယ်ဆိုပြီးတော့ဒါသဘာဝပတ်ဝန်းကျင်ဆိုင်ရာအာဏာပိုင်တွေရဲ့ပြောကြားချက်ဒါတွေကိုကိုးကားပြီးတော့နိုင်ငံပိုင်ဘေကျင်းနေစဉ်သတင်းစာကနေပြီးတော့ဖော်ပြထားတာလည်းရှိပါတယ်အနည်းအောင်အဆင့်ဒါသတိပေးချက်အတွင်းမှာဆိုရင်ဒီဘေကျင်းမြို့မှာဘတ်စ်ကအငှားရင်နောက်ဒီလျှက်စစ်ကားနဲ့ဒီတခြားသောအရေးပေါ်ရင်တွေကလွဲပြီးတော့မျိုးရင်းကကားတဝက်နီးပါးကိုလည်းပြန်ရုပ်သိမ်းထားတယ်ဆိုပြီးတော့လည်းသိရပါတယ်ဟုတ်ကဲ့ပါအခုဆိုရင်တော့ဒါတင်ဆက်ပေးခဲ့တာကဒီဘေကျင်းရဲ့ပေါ့နော်လေတုညဉ့်ညမ်းမှုဒါနဲ့ပတ်သက်ပြီးတော့ဆက်ယုံထောင်ချီပိတ်ထားရတယ်ဆိုတဲ့သတင်းအကြောင်းအရာပေါ့နော်ဟုတ်ပါတယ်